ဒီဖန်ပြစ်စင်ဖြစ်ပြီးနောက်ပိုင်းမှာလည်းကျွန်တော်ကြည့်ရောပုံမှန်လေးဒီ proposal တွေဝင်နေတယ်ပေါ့အခုမှရန်ကုန်တို့ဖြစ်လို့ရှိရင်တော့ရန်ကုန်ပြည်ထောင်စုတိုင်းတက်ရောက်မှုရှိနေတယ်ပေါ့အဲ့တော့ရခိုင်မားကဘာမှမရှိတဲ့အတွက်ကြောင့်မဟုတ်ဘူးဒီလိုမှာတော့ကျွန်တော်ဘာမှတက်ရောက်မှုမရှိဘူးဒါသာရှိဖြစ်မသွားဘူးပေါ့ဒါသာရှိဖြစ်ရင်တော့ဟိုတန်းကြီးပုံမှန်လေးနဲ့ပြတက်ရောက်မှုရှိနေတယ်အထူးသဖြင့်အနောက်ဘက်ကလာမဲ့ဒီနည်းလုပ်နိုင်မှုတွေကနည်းနည်းလေးဖိုင်သွားနိုင်တယ်တတိတဲ့တနည်းဆွဆွဲချက်ကလေးတွေကညှားလန်နိုင်စရာအကြောင်းလည်းရှိပါတယ်ဒီများလာနိုင်စရာအကြောင်းကိုဖြစ်ပေါ်လာတဲ့ဆွဆွဲချက်တွေကိုတော့ပြင်ဆင်နိုင်အောင်ရင်ဆိုင်လို့ရအောင်ဒီဟိုတုတ်ပြန်လို့ရအောင်တော့ကိုယ်အထောက်ထားနေတဲ့ပြင်ဆင်ထားဖို့တော့လိုပါလိမ့်မယ်သူတို့ရဲ့ဆွဲချက်တွေပြုတ်တယ်ကတစ်ဖက်သက်ဆွဲချက်ပြီးတော့သူတို့လှုပ်လာပြီးလှုပ်လာရင်ကိုယ့်ဘက်ကဘယ်လိုရည်တည်နိုင်မလဲဆိုတာလဲ proactively ကျူတင်ခံမှန်းပြီးတော့ပြင်ဆင်ထားဖို့မြန်မာနိုင်ငံနေနဲ့လိုပါလိမ့်မယ်။နိုင်ငံပေါင်းစုံမှာရှိနေတဲ့အတမတ်ကြီးတွေဟာတကယ်တော့ပြောရင်ကျွန်တော်တို့နိုင်ငံရဲ့နိုင်ငံသားဆက်ဆံရေးရဲ့တိုက်စစ်မှုတွေပဲ။အဲ့ဒီတိုက်စစ်မှုတွေအားကောင်းမှဟလားကျွန်တော်တို့နိုင်ငံရဲ့နိုင်ငံတကာဆက်ဆံရေးရလည်းပဲအားကောင်းမယ်။ကျွန်တော်တို့ပေးခြင်းနဲ့ကျွန်တော်တို့နိုင်ငံကပေးခြင်းနဲ့သတင်းအချက်လက်တွေကျွန်တော်တို့နိုင်ငံကပေးခြင်းနဲ့သတင်းစကားတွေကိုနိုင်ငံတကာအတိုင်းအဝိုင်းကိုထိထိရောက်ရောက်ရောက်အောင်ပေးပို့တဲ့နေရာမှာဟိုအားနည်းချက်တွေလိုအပ်ချက်တွေရှိတယ်လို့မြင်တယ်